မှာကောင်းကင်တမန်ကပြောတယ်လေနော်ကောင်းကြီးပေးစကားတွေပြောပြီးသွားပြီဆိုတော့တခါလေးပါလို့လဲယနေ့ကိုဝင်ရတော့မယ်ပေါ့နော်အဲ့လိုပြောချင်မာရီကတော့ကျမထင်တယ်နည်းနည်းတော့စိတ်ပူပူသွားမှာပေါ့ဟုတ်လားအဲ့နဲ့သူကပြောတာဟာကျမမယောက်ျားမမရှိတာဘလို့လို့ကိုဝင်ရနိုင်ပါလေနော်အဲ့လိုမျိုးပြောတဲ့အခါမှာဒါကကျမတို့လူအတွေ့ဖြစ်တယ်ကျမတို့တာမန်အတွေ့ခေါ်တော့အဲ့လိုတွေ့တာပဲပုံမှန်ပဲလေးတာဟုတ်တယ်မလားဒါပေမဲ့ကောင်းကင်တမန်ကပြောတယ်ဒီနေ့အဲ့ဒီပရိသတ်တွေကဘာအဖြစ်ဖြစ် National ဝိညာဉ်တော်အဖြစ်ဖြစ်မယ်ဒီနေ့သင်တဲ့ကျမတို့တရားထဲမှာ National ဝိညာဉ်တော်နဲ့ပြေဝဖို့အထူးလိုအပ်တာဖြစ်တယ်ဒီလိုကာလမှာဒီနေ့ကျမတို့တရားဟာဒီနေ့ဘာလို့ဖို့လဲ National ဝိညာဉ်တော်ပုံပြေဝဖို့နဲ့အမြဲဖြည့်သွေးဖို့နဲ့ကျမတို့အမြဲစွတ်တောင်းနေဖို့လိုအပ်တာဖြစ်တယ်အချောပါစွတ်တောင်းတဲ့ခါမှာလဲကျမတို့တရားထဲမှာဒီနေ့ကျမတို့ရဲ့လူအနေနဲ့တော့နားမလည်ဘူးဒါပေမဲ့အချောပါစကျမတို့စွတ်တောင်းခြင်းအချောပါစကျမတို့ချီးမွမ်းခြင်းအချောပါစကျမတို့ပြောခြင်းဒီကျမတို့လိုအပ်တဲ့ကောင်းချီးမင်္ဂလာဒီနေ့ကျမတို့ရဲ့ breakthrough ရဲ့အားလုံးကိုမြန်မြန်ဆန်ဆန်ရရှိစေတာဖြစ်တယ်။အချောပါစတက်တာဆူတောင်းချင်းဒီနေ့အချောပါစနဲ့ဒီနေ့ကိုကိုချင်းအဲ့ဒီရာကိုတင်ပြုတ်လုပ်တဲ့အခါမှာဒီနေ့သင်ဟာတာမန်တွေးတဲ့အတိုင်းမဟုတ်တော့တပါဝလိုအရာတွေကိုတင်တွေးလာတာဖြစ်တယ်။တပါဝလိုဉာဏ်ပညာတွေရှိလာတာဖြစ်တယ်။တပါဝလိုယုံတပါဝအရာပဲယုံကြည်ထားတဲ့အရာကတပါဝလိုအရာတွေကိုယုံကြည်တဲ့သူဖြစ်လာတာဖြစ်တယ်။ hallelujah အာမင်မာရီတတာထဲမှာလဲအစကတော့သူကြောက်ပြီးမှဖြေလိုက်တယ်မဖြစ်နိုင်ဘူးထင်နေတော့ဒါပေမဲ့ဝิญဉ္ဇော်လည်းစဉ်သက်လာတယ်သူထဲမှာလည်းဖြစ်တယ်ယုံကြည်ခြင်းနဲ့ပြောလိုက်ဖျားကြအလိုတိုင်းဖြစ်ပါစေကြည့်ဦးအခုပဲစကားပြောတာအခုပဲပြောင်းသွားတယ်ဟုတ်လားဟုတ်ပြီဝิญဉ္ဇော်သူ့ပေါ်စဉ်သက်လာလို့ဖြစ်တယ်သူ့ရဲ့အသက်တာကိုယ်တိုင်ကလည်းဖြစ်တယ်အမြဲတမ်းဖျားကိုကြောက်ရွံ့ခြင်းနဲ့အသက်ရှင်နေလို့ဖြစ်တယ်မိတ်ဆွေတခါလေးတော့ဖျားကြရွေးတော်မှာမာရီရဲ့သူ့ဘဝတလျှောက်လုံးတော့ဖျားကြကြည်နေတာဖြစ်တယ်ယုံကြည်ဖျားကြဝုန်းတိုင်းမလို့ဘူးပြားကနေ့တိုင်းမှာတင့်ကို checking လုပ်နေတာဖြစ်တယ်နေ့တိုင်းမှာတင့်ကိုကြည့်နေတာဖြစ်တယ်အာမင်နဲ့မာရီရဲ့တက်တာချင်းမှာချစ်ချင်းအစတော့သူကြောက်မှဂါဗီလာကိုပြောလိုက်တယ်ဖြစ်နိုင်လို့ဖြစ်နေမှာဒါပေမဲ့ဝิญဉ္ဇဉ်တော်လည်းသူ့ပေါ်ရောက်လာတယ်သူ့အထက်မှာပြောင်းလာဖျားတဲ့အလိုရာဖြစ်ပါစေစဉ်းစားကြည့်ပါကိုဝင်တစ်ခုရဖို့ဆိုတာလွယ်တဲ့ကိစ္စမဟုတ်တော့ကလေးထိုင်ရမှာမာရီရကြည့်ပါဟုတ်လားရတယ်တဲ့ရတယ်တဲ့ဖျားရခင်ပြောလာတဲ့ခါမှာရတယ်လွလွယ်ကူကူပဲပြန်ဖြစ်သွားတယ်ဘာကြောင့်လဲဝิญဉ္ဇဉ်တော်သူ့ဘာမှာစဉ်းသက်လာလို့ဖြစ်တယ်ဒီတော့ဒီလိုကာလမှာဒီနေ့အခုလိုဒီဇင်ဘာကာလမှာဒီနေ့ကျမတို့တက်တာထဲမှာလဲဒီမာရီကတော့ National ဝิญဉ္ဇဉ်တော်နဲ့မြများပြေဝဖို့လိုအပ်တာဖြစ်တယ်အာမင်မြန်မြန်ဆုတောင်းဖို့လိုအပ်တာဖြစ်တယ်ဒီနေ့ဒီကာလမှာ National ဝิญဉ္ဇဉ်တော်အချောပါစားကျမတို့အချိန်တိုင်းမှာဒီနေ့ဆုတောင်းနေဖို့လိုတယ်ဒီနေ့ကိုးကွယ်နေဖို့လိုအပ်တယ် hallelujah ဒီနေ့မိတ်ဆွေမာရီအပေါ်မှာကာဗီလာ National ဝิญဉ္ဇဉ်တော်ကြောင့်သူပြောတဲ့အခါမှာသူ့တက်တာဒီမှာပြေဝတယ်ကမှာသူ့ရဲ့ယုံကြည်ခြင်းနဲ့မတူတော့အတွေးခေါ်တွေမတူတော့ခံယူချက်တွေမတူတော့ဘူးဖြစ်တယ်ပြောင်းလဲသွားတာဖြစ်တယ်ဒါကြောင့်ကျွန်တော်တက်တာချင်းမှာလည်းပြောင်းလဲချိန်တန်ပြီကျွန်တော်ပုံစံတူတူပဲဖြစ်နေတယ်မရဘူးကျွန်တော်ကပြောင်းလဲရတော့မှာဖြစ်တယ်အာမင်ဒီနေ့နိုင်ငံကြီးတော်ပြောင်းလဲနေပြီဟုတ်လားဟုတ်လားပုံစံတွေမတူတော့ဘူးကျွန်တော်လည်း update လုပ်ဖို့လိုအပ်နေဖြစ်တယ်အစားတော့မာရီကကြောက်ပြီးမှတော့မဖြစ်နိုင်ဘူးတင်နေလို့သူ့ထဲမှာတန်မြရတယ်ရှိနေဘာဘာဖြစ်လို့လဲဆိုသူကတဘာဝအရာတွေပဲသူကအများနဲ့ခံယူရဲယုံကြည်ရဲ့သူဖြစ်တယ်ဒါမဲ့သူ့အထဲမှာဝิญဉ္ဇဉ်တော်နဲ့ပြေဝလာရောဝิญဉ္ဇဉ်တော်နဲ့သူ့အထဲမှာပြေဝလာတဲ့အခါမှာတဘာဝလွန်ရာတွေကိုသူယုံကြည်ပြီးမှသူ့ရဲ့အသက်ရှင်ပုံတွေကပြောင်းလဲသွားတာဖြစ်တယ်မဖြစ်နိုင်ဘူးလို့မပြောတော့ဖြစ်လာမယ်ဟာလေလုယာအာမင်ဒီနေ့ဘာမဆိုဖြစ်လာနိုင်တယ်ဒါတော့မကောက်တော့တချင်းတောင်ဆိုလိုက်သေးတယ်ဟာလေလုယာဖျားခင်ဟာဘာမဆိုသက်ဆွနိုင်တယ်ဒီနေ့သူဟာဖျားကိုချီးမွမ်းလို့ဆိုကျွန်တော်တွေ့ရတာဒီနေ့ကျွန်တော်တို့လည်းဖျားကိုချီးမွမ်းဖို့ရတယ်လို့အားသာဖြစ်တယ်မဖြစ်နိုင်တဲ့အရာတွေအရာတွေမှာဖြစ်နိုင်စီရဲ့ဘုရားသခင်ဖြစ်တယ်။မာရီရဲ့တက်တာချင်းမှာလည်းဒီနေ့သူ့ရဲ့နှိမ်ချခြင်းနော်ဒီမှာကျမ်းစာမှာလည်းဒီကသူ့ရဲ့နှိမ်ချခြင်းဘုရားအလိုတော်ကိုသူဝင်ခံလိုက်တဲ့အခါမှာဒီနေ့သူ့ရဲ့တက်တာချင်းမှာယေရှုကိုဝင်ဖို့ဖြစ်လာတာဖြစ်တယ်။ဟာလေလုယာ။